ကျွန်တော်နာမည်ကတော့ Robert ပါအလုံးကန်ကတော့တောင်းစတဲ့တော်ရတွေကိုတပုံရရတယ်တပုံစီရပါဗျာအလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကနေရာအနှံများကိုခီးထွက်လေးရှိပါတယ်ဒါကြောင့်မိသားစုနဲ့တော့တိုက်ပြီးစုံဝါရလို့မရှိလာပါဘူးကျွန်တော်ကကနေဒါမှာကြီးပြင်းခဲ့တာပါဗျာကျွန်တော်မိဘတွေကလည်းအဲ့ဒီမှာအခုထိနေကြတော့မှာပဲကျွန်တော်ခက်ငယ်အရွယ်တည်းကမိဘနဲ့အတူတူမနေဖြစ်ခဲ့ဘူးဗျာတောင်ပြည့်ရဲ့အထိကျွန်တော်အဖိုးနဲ့ပဲနေခဲ့တာပါဗျာကျွန်တော်မမိသမျှဗျာကျွန်တော်ငယ်ငယ်ကတည်းကအသေးတန်ဖြားခဲ့တယ်အဲ့လိုဖြားပြီးတဲ့နောက်မှာအဖိုးကကျွန်တော်ကိုသူ့အိမ်ကိုခေါ်သွားခဲ့တာပဲအဲ့ဒီကလေးကမိဘတွေရှိရစီကိုကျွန်တော်ပြန်မရောက်တော့ပါဘူးကျွန်တော်ငယ်တုန်းကတော့မိဘတွေကကျွန်တော်စီကိုတနေ့ကိုတစ်ခါတော့လာလေးရှိရဗျာပြီးခဲ့တဲ့နေရွာစီမှာပေါ့ဗျာကျွန်တော်လည်းအလောက်ကနေခဏလောက်ခွင့်ယူပြီးတော့မရောက်တော့အတော်ကြာပြီဖြစ်တဲ့ကျွန်တော်ရဲ့မိဘတွေရှိရဲ့မွေးရဲမြို့ကိုအလဲသွားဖို့ဆုံးဖြတ်လိုက်ပါတယ်ကျွန်တော်လာမယ့်အကြောင်းကိုအမေကိုဖုန်းဆက်ပြီးလမ်းပြောတော့အမေကအတော့ကိုဝမ်းသာသွားတယ်ဗျာသူဘလောက်ပျော်သွားလဲဆိုတော့ကိုသူ့အတန်အကြောင်းနဲ့ကျွန်တော်ခံမှန်းလို့ရပါတယ်ဗျာဒီလိုနဲ့ကျွန်တော်လည်းအထုပ်ဘိုးတွေပြင်ပြီးမွေးရဲမြေစီကိုပြန်လာခဲ့ပါတယ်ရောက်တော့အဖေကကျွန်တော်ကိုလေးစိတ်မှလာကြိုတယ်ဗျာနှစ်တော်ကြာမှသူ့ကိုပြန်တွေ့ရတာဆိုတော့အဖေကိုမင်းနဲ့ရချိန်မှာကျွန်တော်ရှင်မထဲမှာလှိုက်ခနဲဖြစ်သွားပြီးတော့ကျွန်တော်သူ့ကိုပြေးဖက်လိုက်ပါတယ်အဖေကျွန်တော်အဖေကိုအရန်တည်းရနေတာဗျာအဖေရဲ့တတိရတာပေါ့ကွာအဖေကကျွန်တော်ကိုပြုံးပြီးပြန်ပြောပါတယ်ကဲငါသားကြီးမင်းမေကတော့သူ့သားကြိုက်ဆိုပြီးတော့ကွာဟင်းနေချက်ပြီးအိမ်မှာစောင့်နေလေလာသွားစို့ကွာကျွန်တော်လည်းကားထဲကိုဝင်ပြီးတော့အိမ်ကိုသွားရလမ်းတစ်လျှောက်သားဖားနှစ်ယောက်စကားတွေပြောပြီးလာခဲ့ကြပါတယ်မိနစ်20လောက်ကားစီးပြီးတဲ့နောက်မှာတော့ကားကခက်မြင့်လူနေအဆောင်တစ်ခုရှိမှရပ်သွားပါတော့ကျွန်တော်ကားပေါ်ကဆင်းလိုက်ပါတယ်ပြီးတော့အဆောက်အဦးကိုတစ်ချက်လမ်းကြည့်လိုက်ပါတယ်အော်ဒီအဆောက်အဦးကြီးကအရင်တိုင်းပဲတော့လို့ရေရွတ်လိုက်မိပါတယ်ကလေးဘော်တော်ကဒီမှာနေခဲ့တဲ့ပုံတွေကိုကျွန်တော်ကောင်းကောင်းမှတ်မိပြီမယ်စိတ်ထဲမှာတော့အတိတ်ကိုအတော်လေးလွမ်းသွားမိပါတယ်ကျွန်တော်အဲ့လိုအတိတ်ကိုပြန်မြင်အောင်နေတော့မှအဖေကကျွန်တော်ကိုပခုံးပုတ်ပြီးတော့တားရင်အဖေတို့အင်္ဂါနဲ့ကြိုးစားပါတယ်ကွာအဲ့လိုအပြောမှကျွန်တော်လည်းတွေးစားပြတ်သွားပါတော့တယ်ကျွန်တော်လည်းကြောပေါ်အိတ်ကိုယူပြီးတော့အဆောက်အဦးတွေကိုဝင်လိုက်ပါတယ်။ကျွန်တော်နေတဲ့အခန်းကရှစ်လွှာမှာရှိရမှာ။ဒါကြောင့်ဒက်လီကစီးဖို့အတွက်ရှောင်းလန်းရှည်ကြီးကိုအရင်ဖြတ်ရပါတယ်။ဒက်လီကရောက်ချိန်မှာကျွန်တော်မျက်လုံးတွေကအလွန်နံပါတ်ခလုတ်ရည်စီကိုရောက်သွားပါတယ်ဗျ။အဲ့ဒီချိန်မှာကျွန်တော်အုံနောက်ကခလေးဘွားကပုံရိပ်တစ်ခုကိုဝေဝေဝါမှတ်မိလာတယ်။ကျွန်တော်ငယ်တုန်းကအဲ့ဒီနံပါတ်ခလုတ်တွေကိုရှောင်းနေပြီးစောတယ်လေဗျ။ပြီးတော့ဒက်လီကရဲ့ဝင်စောတော့ကျွန်တော်ကကြိုက်တယ်။ကျွန်တော်ဒက်လီကထဲမှာဟိုဒီဒီရှောင်းကြည့်တော့ဒက်လီကကကျွန်တော်တို့ငယ်တုန်းကလိုမဟုတ်ပဲပြန်ပြင်ထားရဆိုတော့သတိထားမိတယ်ဗျ။တလီကရဲ့မန်နေဂျာကိုမော့ကြည့်ရော်လေလေဝင်ပေါက်တစ်ခုကိုတွေ့ရတယ်။ကျွန်တော်လည်းဘာရင်မဟုတ်ဘူးဗျ။အဲ့ဒီအပေါက်ကနေစိုက်ကြည့်နေတော့မှလေဝင်ပေါက်ကနေကျွန်တော်ကိုလမ်းကြည့်ရင်မျက်နှာလုံးစုံနဲ့အကြည့်ချင်းစုံသွားမိရဲ့ဗျ။ကျွန်တော်တကူလုံးစိတ်ရင်းနဲ့ဖြစ်သွားပြီးစပင်မိုးတွေပါထောင်သွားပါရောဗျ။ကဲသားကြီးရောက်ပြီကွာ။ကျွန်တော်တို့ရှစ်လွာကိုရောက်နေပါပြီ။သားဘာဖြစ်လို့လဲကွာ။အဖေကကျွန်တော်မျက်နှာကိုကြည့်ပြီးလမ်းမိလိုက်ပါတယ်။ဘာမှဖြစ်ပါဘူးဖေ။ကျွန်တော်လည်းနေအတွေးလုံသွားလို့ပါ။ကျွန်တော်အဲ့လိုပြန်ပြောတလီကလေးကထွက်လိုက်ပါတယ်။မထွက်ခင်မှာကျွန်တော်လေဝင်ပေါက်ကိုနောက်တစ်ချိန်ထက်ကြည့်မိတော့ဘာမှရှိမနေတော့ဘူးဗျာလက်ခွန်းကွာရောက်ချင်းကိုလန်သွားတာပဲကွာလို့စိတ်ထဲမှာရေချိုးလိုက်မိပါတယ်အိမ်ရောက်လို့ရေချိုးပြီးတဲ့အချိန်မှာတော့ကျွန်တော်စိတ်ရေတဖန်ပြန်ပြီးလန်းဆန်းသွားပါတော့တယ်အမေကကျွန်တော်အတွက်ကြက်ကင်ရဲ့ထောပတ်ထမင်းရဲ့မှုကြော်ရဲ့ကျွန်တော်တိတ်ကြတဲ့ cheese cake ရေလုပ်ပေးထားပါတယ်ဗျာမေတောင်းတော့ဗျာခုလိုအိမ်ပြန်လာရတကယ်ကိုပြောတယ်ဗျာကျွန်တော်ကအမေကိုအားရဝမ်းသာပြောလိုက်ပါတယ်အဲ့ဒီနောက်မှာတားမိတားပါသုံးအောင်ထိုင်ပြီးစကားလက်ဆောင်ကြားနေပါတော့အဖေကဗျာကျွန်တော်ငယ်ကပေါက်ခရလုပ်ခဲ့တာတွေကိုပြန်ပြောတယ်ဗျာကျွန်တော်လည်းအရှက်နဲ့ပဲလိုက်ကြည့်ရတာပေါ့ဗျာကျွန်တော်တို့ရဲ့ညနေခင်းအချိန်တွေကအကြီးမောနေပဲကုံဆုံးသွားပါတော့တယ်ညစတဲ့နာရီလောက်မှတော့ကျွန်တော်တို့အိယာတီးတီးဝင်လိုက်ကြတယ်ကျွန်တော်ကခီးပန်းလာတယ်ဆိုတော့ပင်မန်းမိအတော်အိတ်ချင်နေပါပြီကျွန်တော်အိယာနဲ့ရောက်ပြီးခေါင်းနဲ့ခေါင်းထိရဆိုရင်ချက်ချင်းအိပ်ပျော်သွားပါတယ်နှစ်နာရီလောက်ကြတော့ကျွန်တော်ခန်းထဲမှာထူးဆန်းတဲ့အတန်တွေကြားလို့ကျွန်တော်နိုးလာခဲ့ပါအတန်ကဘလို့မျိုးလဲဆိုတော့တရားတော်ကကျွန်တော်နားကိုကပ်ပြီးအသက်ပြင်းရှူပြီးအတန်မျိုးပြဒါနဲ့ကျွန်တော်မျိုးလုံးကိုဖွင့်ကြည့်လိုက်ပါတယ်မြင်လဲရတဲ့မြင်ကွင်းကြောင့်အတော့ကိုခြောက်ချားသွားပြီးတော့တတိုင်းရင်ရင်ခုံးတာပြပြန်မြင်တဲ့ကောင်ရင်မထဲမှာပြေးနေရတဲ့အတိုင်းမျက်နှာတစ်ခုကကျွန်တော်ရဲ့အရှိတိမ်မှာရောက်နေပြီးတော့သူကဒေါသထွက်လို့အသက်ပြင်းရှူနေတဲ့ပုံမျိုးနဲ့အသက်ရှူနေတာပြအဲ့ဒီမျက်နှာကကောင်မလေးတယောက်ရဲ့မျက်နှာပြသူ့ရဲ့နတ်မောင်တဲ့သပင်ရှည်တွေကလေထဲမှာလွင့်နေတယ်သူ့ရဲ့ပြူးကြီးကျယ်မျက်နှာနဲ့သပင်တွေကိုကျွန်တော်ကောင်းမြင်ရတယ်ဗျကျွန်တော်အိပ်ပြုံရတဲ့လျှောက်လုံးမှာသူကဒီလိုပုံစံနဲ့ကျွန်တော်နားမှာရှိနေခဲ့တာဖြစ်မယ်။ကျွန်တော်អော်လိုက်ပြီမဲ့အတန်ကလေချောင်းဟောင်းမာတင်ပျောက်သွားတယ်ဗျ။កောင်မလေးကကျွန်တော်နားကိုကက်လာပြီးတော့ဘင်းဘင်းရေနေဘာလို့ငါ့ကိုအဲ့လိုလုပ်ခဲ့ရလဲ။ဘာလို့လဲဟာ။ကျွန်တော်လည်းလမ်းဖြန့်ပြီးအိပ်ရတဲ့ကနေကဗရန်ဒန်ထားလိုက်ပါတော့တယ်။ကျွန်တော်အရန်ကြောက်ပြီးတော့မောဟိုက်တုံနေနေတယ်ဗျ။အဲ့ဒီအချိန်မှာအခန်းပရင်းဘောက်ကနေရောင်ဝင်နေပြီဆိုတော့
မနေ့ရောက်နေပြီဆိုတော့ကျွန်တော်သိတဲ့ရပါတယ်ကျွန်တော်လည်းမျက်နှာကချွေးတွေကိုလက်နဲ့တုပ်နေတယ်ဘာလို့ဒီအိမ်မကြီးကတကယ်လိုမျိုးဖြစ်နေရတာလဲကျွန်တော်ညှိတွားလိုက်မိပါတယ်ဒီလမ်းစရာကောင်းတဲ့အိမ်မနဲ့ပတ်သက်ပြီးကျွန်တော်အဖေနဲ့မိကိုပြောပြခဲ့ပါဦးကျွန်တော်လည်းဘာမှအထူးခြားမရှိတဲ့ပုံစံမျိုးနဲ့မိလိုက်ပါတယ်မေကျွန်တော်ငယ်တုန်းကကျွန်တော်ကိုအမေတို့ဘလို့ခေါ်ကြတယ်လဲဗျဘလို့မေးတာလဲတာရဲ့တောက်ဟုအမေတို့ကတားနိုင်မယ့်အတိုင်းရောဘင်တို့ပဲခေါ်တာပေါ့ကျွန်တော်လည်းကျွန်တော်တောင်အပြုံးမျိုးပြုံးလိုက်ပြီးတော့တောင်းဟုဘပင်တို့ခေါ်ရလူများရှိလားလို့သိချင်လို့ပါကျွန်တော်စကားမစုံးရင်မှပဲအမေမျက်စိမျက်နှာပြတ်သွားတော့ကျွန်တော်သတိထားမိပါတယ်ဗျတားမလို့သိရလဲတောင်းဟုဘပီတို့ခေါ်ရလူရှိရလို့တခါတရံကတောင်းဟုပြောလို့လားအမေကကျွန်တော်ကိုစိုးရိမ်တဲ့အတန်နဲ့မေးလိုက်ပါတယ်ဘလို့မှတော့မသိပါဘူးမေဒါပေမဲ့အမေကအဲ့လိုပြောတယ်ဆိုရင်ကျွန်တော်ကိုဘပင်တို့ခေါ်ရလူရှိရပေါ့လေဟုတ်တယ်မို့လားအဲ့ဒီအချိန်မှာရုပ်တရက်အဖေကဝင်ပြီးတော့အမေကိုသတိပေးလိုက်ပါတယ်မေးရတယ်ကွာမင်းမှတ်မိတော့လားကွာတခါကြရင်တားလို့ငါတို့ကဘပင်တို့ခေါ်ရလေကွာအဖေကအဲ့လိုဝင်ပြောမှအမေကပြန်ပြောလာပြီတော့ဟဲဟုတ်သားပဲကျမဖေအသက်ကြီးလာလို့နေမှာအဲ့ဒါကိုတော့မင်းနေပြီအမေကခင်မမို့ရဲ့အတန်နဲ့ဝင်ပြီးပြောလိုက်ပါတယ်ကျွန်တော်တော့လုံးအနေရထိုင်ရချက်သွားတော့ကျွန်တော်ခံစားမိလိုက်ပါတယ်ဘာစလို့ကိုကျွန်တော်မသိပြီမဲ့အဖေနဲ့အမေကကျွန်တော်ကိုတခုခုဖုံးဝဲထားဆိုကျွန်တော်သိနေပါတယ်ဒီလိုနဲ့မနက်စာစားပြီးတော့ကျွန်တော်လည်းမြို့ထဲမှာလမ်းလျှောက်ဖို့ဆိုထွက်လာခဲ့လိုက်ပါတယ်ဓာလီကားလေးကိုရောက်မှလင်ပေါင်းကနေအပေါ်ကိုမောစီလိုက်တယ်ထူးခြားတာဘာတခုမှမတွေ့ပါဘူးအင်းကကျွန်တော်မျိုးရဲပတ်သွားရင်လည်းကျွန်တော်တက်ခဲ့ဘူးတဲ့ကြောင်းရယ်ကျွန်တော်စိုးခဲ့ဘူးတဲ့ကစားကွင်းရယ်ကိုရောက်ခဲ့ပါတယ်ဗျအမတ်တရရေးရေးပြန်ပေါ်လာပြီးတော့စိတ်ထဲမှာလည်းအတော့ကိုကြည်နူးနေမိပါတယ်ညခုနိုင်ကျော်လောက်မှာတော့အေးဆေးနားချင်တာကျွန်တော်လည်းမျိုးရဲကဘာတစ်ခုကိုလာခဲ့လိုက်ပါတယ်အဲ့ဒီအချိန်မှာကျွန်တော်အမေကကျွန်တော်ကိုဖုန်းဆက်ပြီးတော့"တာဘယ်ချိန်အိမ်ပြန်လာမှလဲကွ"ကျွန်တော်နေနေတော့လောက်ကြမယ်မေအခုမှဆိုင်မှာဆက်ထိုင်တာဆိုတော့ကျွန်တော်ကိုမဆောင်ရတော့မေဟုတ်ပါပြီကွယ်သားရယ်ဒါနဲ့သားရယ်အမေတို့သားမီမနက်ဖြန်မင်းတော်လေးစီကိုတော်လေကြမလို့ကွယ်အဲ့ဒါစိတ်ကူးနေတာသူကလည်းတောင်းကိုအရင်တွေ့ချင်ကြတာရဲ့မနှက်ဖြန်သူ့စီကိုတွားရအောင်တော့ကောင်းတော့ပေါ်မီတွားရမယ်လေကျွန်တော်လည်းဘာမှခြေစည်းဖွဲကြည့်နေဘီယာတစ်လုံးတစ်လုံးတောက်လိုက်မိတယ်ပြီးတော့အိမ်ပြန်လာခဲ့လိုက်တယ်တေးစန်းကွာငါအတော့ကိုလစ်နေပြီကွာကျွန်တော်ကို့ဘာသာကိုတော်တော်မူးနေမှတွေးနေမိပါတယ်ကျွန်တော်အခန်းကိုအမြန်ရအောင်ပြန်ပြီးခြေပြက်လက်ပြက်အိပ်ပြလိုက်ချင်ပါပြီကျွန်တော်ဓာလီကားလေးကိုဝင်ပြီးတော့နမတ်ရှိခလုတ်ကိုနှိပ်လိုက်တယ်ဗျဓာလီကားကအပေါ်တစ်ဖြည်းဖြည်းချင်းတက်သွားတယ်1 2 3 4 5ခလုတ်ပေါ်ကနံပါတ်မီလေးတွေပြောင်းသွားတော့ကျွန်တော်လိုက်ကြည့်နေမိတယ်ဗျာကျွန်တော်လည်းအဲ့ဒါဆိုဖြစ်တာနဲ့ကျွန်တော်အနှွေးတွေကိုထုတ်လိုက်မိတယ်အဲ့ဒီအချိန်ကျွန်တော်ဓာတ်လေးကနေရံကမှန်ကိုကြည့်လိုက်မိတယ်မနေ့ညကအိမ်မထဲကကောင်းပါလေကျွန်တော်ဘေးမှာမတက်ရနေတော့ကိုမှန်ထဲမှာတွေ့ရရပါတယ်ကျွန်တော်ဘေးဘက်ခြေလေးကိုလှည့်ကြည့်တော့ဘယ်သူမှရှိမနေဘူးဗျာဓာတ်လေးကထဲမှာကျွန်တော်တယောက်တည်းပဲရှိနေတာကျွန်တော်ဘလို့လန့်သွားမလဲဆိုတာစဉ်းစားစာကြည့်ပါတော့ဗျာကျွန်တော်လည်းကြောက်အားလန့်အောင်နဲ့မှန်ထဲကကလေးမကိုမေးလိုက်ပါတယ်မင်းမတူလေဘာစီကဘာလို့ခြင်းလို့လေကောင်မလေးကအပေါ်လူဝင်ဘောက်ဘက်ကိုကြည့်ပြီးတော့မင်းညာကကျွန်တော်ကြားခဲ့ရတဲ့နာကျင်နေတဲ့လေတန်းမျိုးလေမင်းမင်းနင်ဘာလို့ငါ့ပေါ်လောရွက်ခဲ့တာလဲဘာလို့လဲလို့ထပ်ပြောပြန်နေပြပြီးတော့သူ့ရဲ့ကြောက်စရာကောင်းတဲ့ပါဇက်ကြီးကိုအတကုံဖျဲပြီးတော့မကောင်းဆုံးသောအတန်ကြီးနဲ့អော်ပါတော့တယ်သူ့ရဲ့អော်တဲ့ကြောင့်ကျွန်တော်နားတွေဥထွက်ကုန်တယ်ဗျအဲ့ဒီအချိန်မှာကျွန်တော်တဖူးကိုသွေးဆက်တွေကြလာတယ်ကျွန်တော်လည်းအပေါ်ကိုမော့ကြည့်တော့သွေးစက်တွေကဓာတ်လီကလူရင်ဘောက်ကနေအစည်းကြတာကိုကျွန်တော်တွေ့လိုက်ရပါတယ်။တဖြည်းဖြည်းနဲ့သွေးတွေကပိုပိုများလာပြီးတော့ဓာတ်လီကထဲမှာသွေးတွေကဟိုတကွက်တွေတကွက်ဖြစ်ကုန်ပြီ။ဓာတ်လီကကလည်းအဲ့ဒီအချိန်မှာအမြန်ဆုံးအရှင်နဲ့အပေါ်ကိုတက်နေပါပြီ။ကျွန်တော်နေတဲ့ရှစ်လွာကိုကျော်သွားတယ်ဗျ။ခလုတ်ခုံကမီးကနံပါတ်၈ကနေပြီး90 17 13ဆိုပြီးတော့တလွာချင်းမြန်ပြောင်းသွားတယ်ဗျ။၃လွာမီးလင်းသွားတဲ့အချိန်မှာကျွန်တော်မှတ်မိလိုက်ပါပြီ။ဒါစူးစီးပဲဗျ။ဖះဖះကျွန်တော်နဲ့စူစီနဲ့ကဆော့ဖို့ဆော့ဖက်တွေပြငွေတော့ကကျွန်တော်တို့တယောက်ကဒီအစာအုပ်ကြီးအနှက်မှာရှောက်ပြီးတော့ပြေးလိုက်ဆော့လိုက်နေလုံနေကြပဲဗျတကယ်မှကျွန်တော်တို့တယောက်ကအချားခလေးနဲ့တူဝန်တိုင်းဆော့ရုံတော့မှဓာတ်လေးကပြတဲ့ချင်းနဲ့ကြုံသွားပါတယ်ဗျအဲ့ဒီမှာကျွန်တော်နဲ့စူစီနဲ့ကရထားဓာတ်လေးကခေါင်းပေါ်တပုံပေါ်စိတ်ကူးရလိုက်ပါတယ်ဗျကျွန်တော်ကပဲသူ့ကိုတက်လို့ရအောင်အရင်ကူတင်ပေးလိုက်ပါတယ်ဗျကျွန်တော်အပေါ်တက်ဖို့နီလန်းရှာရုံတော့မှပဲအောက်ထပ်မှာဓာတ်လေးကပြင်နေတဲ့စားဖွေသမားကနေပြီးဓာတ်လေးကိုစမ်းပေါင်းလိုက်ပါတယ်အဲ့ဒီမှာဓာလီကအပေါ်ကိုအမြန်တသွားပြီးတော့စူစီရဲ့အနာကျင်အော်တဲ့အတံကိုကြားလိုက်ရပါတယ်စူစီကဓာလီကနဲ့အဆောက်အဦအမိုးရဲ့ကြားထဲမှာညံ့သွားခဲ့တာပါဒါကြောင့်သူကကျွန်တော်ကိုဘာလို့သူ့ကိုအဲ့ဒီနေကအဲ့ဒီနေရာမှာထားရတယ်လို့ကျွန်တော်ကိုလိုက်မင်းရပါဗျာကျွန်တော်ခေါင်းထဲကစူနဲ့ထိုးခိုက်လာပါတယ်ပြီးတော့ကျွန်တော်အသက်ရှူလို့မရတော့ပဲဓာလီကထဲမှာလဲကျသွားပါတော့တယ်နောက်ဆုံးတော့ကျွန်တော်အသေးအံဖျားပြီးတော့အဲ့ရာထဲမှာနှစ်ရက်လောက်လဲသွားပါတော့တယ်ကျွန်တော်တက်တာတဲ့အချိန်မှာတော့မိဘတွေကိုအမှန်တိုင်းပြောလိုက်ပါတယ်အမေကတော့ရှိုင်းတဲ့ငင်ကိုပြီးတော့တားလေးရဲ့ဒီเจ้าတွေကိုတားရဲ့စိတ်အနှူလေးတွေမှာမှတ်မိနေမှာဆိုတော့အမေတို့ကတားကိုအဝေးကိုပို့ရတာပါကွယ်စူစီလေးကတော့တနာစရာလေးပါကွယ်
အမေကပြောရင်းနဲ့စန့်ကုန်နေပါတယ်။နောက်ရမှာတော့ကျွန်တော်စူးစီးရဲ့အုပ်ဂူလေးစီကိုတွားဖြစ်ပါတယ်ဗျာ။စူးစီးရဲ့မိသားစုကစူးစီးကိုဒီမျိုးကတင်းကြိုင်းမှာကြိုထားခဲ့ပြီးတော့ဩစတြေးလျကိုပြောင်းသွားခဲ့တာပါ။ကျွန်တော်ပါပေါ်ကိုမျက်ရည်တွေစီးကျလာပါတယ်။ကျွန်တော်ခတ်တူးလေးပြောလိုက်ပါတယ်။စူးစီးငါအိတ်နေကနင့်ကိုထားခဲ့တာမဟုတ်ပါဘူးကွာ။ငါတကယ်တောင်းပန်ပါတယ်ကွာ။ငါတောင်းပန်တာကနောက်ကျသွားပြီဆိုပေမဲ့နင်ခွင့်လွှတ်နိုင်မယ်လို့လည်းငါမျှော်လင့်ပါတယ်။နင်ကောင်းရမွန်ရကိုတွားပါတော့စူးစီး။